မင်္ဂလာနံနက်ခင်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလပိတာညွှန်ကြားမှုစီဌာနမှာ2022ခုနှစ်မေလ16ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲချိန်တိုင်းထောင်ရရှိခဲ့တဲ့အနေဆုံးမှုချက်များကတော့နေပြည်တော်မှာ28ဒီဂရီစင်တီဂရိတ်82ဒီဂရီဖာရင်ဟိုင်း ရန်ကုန်မြို့မှာ26ဒီဂရီစင်တီဂရိတ်89ဒီဂရီဖာရင်ဟိုင်းနဲ့မန္တလေးမြို့မှာ30ဒီဂရီစင်တီဂရိတ်86ဒီဂရီဖာရင်ဟိုင်းတို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြိုးမှဖန်ရရှိတဲ့ပုံညာဝင်္ဂလာပင်လယ်အော်နောက်လယ်ပိုင်းမှာတည်ရင်ငယ်ဖြစ်ထွက်နေပြီကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်အော်တို့မှာတည်ရင်တဲ့မှာတည်ထွက်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့ဗီလုံးလုံးလုံးမှာတည်ရင်တဲ့မှာတည်ထွက်နေတာကိုတွေ့ရပါတယ်ဝင်္ဂလာပင်လယ်အော်အချိန်ကတော့ဝင်္ဂလာပင်လယ်အော်နောက်လယ်ပိုင်းမှာတည်ရင်ငယ်ဖြစ်ထွက်နေပြီကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်အော်တို့မှာတည်ရင်တဲ့မှာတည်ထွက်နေပါတယ်မြန်မာပင်လယ်ပြင်မှာလိုင်းနဲ့ငမာတဲ့နဲ့ရှိပါမယ်။လိုင်းမြမမြမကင်ရတဲ့ချောင်းနဲ့အကန့်လွန်ပင်လယ်ပြင်တို့မှာ3ပေမှာ6ပေကရှိနိုင်ပါတယ်။ဒီနေ့ညနေအထိခမ်းမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊ရှမ်းပြည်နယ်မြောက်ပိုင်း၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာစိတ်စိတ်၊စကိုင်းတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်း၊ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနေရာကျကျနဲ့ချင်းပြည်နယ်၊ရခိုင်ပြည်နယ်၊မကွေးတိုင်းဒေသကြီးနေပြီးတော့ဘကိုတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့အေရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။နေပြီးတော့နဲ့ဒီတဝိုင်းအတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။အမြင့်ဆုံးမှုချိန်မှာ38ဒီဂရီစင်တီဂရိတ်100ဒီဂရီဖာရင်ဟိုင်းရှိနိုင်ပါတယ်။ရန်ကုန်မြို့နဲ့ဒီတဝိုင်းအတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခံမှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။အမြင့်ဆုံးမှုချိန်မှာ50ဒီဂရီစင်တီဂရိတ်104ဒီဂရီဖာရင်ဟိုင်းရှိနိုင်ပါတယ်။မန္တလေးမြို့နယ်နေတော်အိုင်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးမှုချိန်မှာ51ဒီဂရီစင်တီဂရိတ်106ဒီဂရီဖာရင်ဟိုင်းရှိနိုင်ပါတယ်။နောက်နေ့အတွက်ခံမှန်းချက်များအနေနဲ့ကတော့တနင်္လာနေ့တိုင်းဒေသကြီးကရင်မြို့နယ်နဲ့မွန်မြို့နယ်တို့မှာနေရာကျကျမိုးထစ်ချုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ပါးစမ်းမချမ်းသာကြပါစေရှင်။